CCTV တက်ဖို့စဉ်းစားနေရဆိုရင်တော့ဒီဗီဒီယိုမကြော်ရနဲ့မင်းတို့တွေဘာလုပ်နေရလဲမင်းတို့တွေဘာလုပ်နေရလဲအခုနောက်ပိုင်း CCTV တွေကဒီမဖြစ်မနေလိုအပ်လာတဲ့ပစ္စည်းတွေလောင်ဖြစ်လာပြီအဲ့တော့ကျွန်တော်ကဘယ်လိုလူတွေကဘယ်လို CCTV တွေကိုရွေးချယ်ရမလဲဆိုတာကိုဒီဗီဒီယိုလေးမှာအသေးစိတ်ပြပြပေးသွားမယ်ကိုက working man မို့လို့ကိုယ့်ရဲ့အိမ်မှာကိုယ့်ရဲ့လူကြီးသူမကြီးထားခဲ့ရတယ်ကလေးလေးတွေထားခဲ့ရတယ်ဒါမှမဟုတ်ကိုကဆိုင်ကန်းဖွင့်ထားရဗျာအဲ့ဆိုင်ကန်းကိုအချိန်မီစောင့်ကြည့်ခြင်းတယ်အဲ့လိုကြီးဖို့ကိုလည်းဒီဖုန်းထဲကနေပဲလှမ်းပြီးတော့လုပ်ခြင်းတယ်အဲ့လိုဆိုသူတွေအတွက် CCTV အမျိုးအစားစုံလင်စွာရွေးချယ်လို့ရတယ်ပထမဆုံးတစ်ခုကတော့ indoor တွေမှာတက်လို့ရတယ် Wi-Fi CCTV ကင်မရာလေးတွေအကြောင်းပါဒီကောင်လေးရဲ့အားသာချက်ကကြတော့သူ့ကို Wi-Fi ချိတ်မယ် power ပေးထားမယ်ဆိုရင်ကိုယ့်ရဲ့ဖုန်းမှာ internet ရှိနေုံနဲ့ဘယ်နေရာဖြစ်ဖြစ်အလွယ်တကူလှမ်းပြီးတော့ကြည့်လို့ရတယ်360 degree လှည့်လို့ရတဲ့အတွက်ကြောင့်မလို့ကိုကရှူးတောင်ပေါင်းစုံဒီကလွတ်မကြအောင်တစ်ခုချင်းလိုက်ပြီးတော့ကြည့်လို့ရတယ်အဲ့ချက်လေးကတော်တော်လေးမိုက်တယ်ပြီးသွားရင်သူ့မှာ two way dot system ပါတဲ့ကြောင့်မလို့ကိုကတစ်ခုခုလှမ်းပြီးတော့တတိပေးကြတာပဲဖြစ်ဖြစ်ဖုန်းလေးကနေအလွယ်တကူလှမ်းပြောလို့ရတယ်ဘာတွေဖြစ်နေလဲဆိုတာကိုရောအတန်ရောပါတခါလေးကြားလို့ရတဲ့အတွက်ကြောင့်မလို့အဲ့ချက်လေးကတော်တော်လေးကိုမိုက်တယ်မင်းတို့တွေဘာလုပ်နေရလဲမင်းတို့တွေဘာလုပ်နေရလဲမနေ့ကပိုင်ပဲစစ်နေရတာနောက်ပြီးတော့ကိုက indoor တက်ချင်တာမဟုတ်ဘူးဗျာ outdoor ပါတက်ချင်တာအဲ့လို outdoor တက်ချင်လာပြီဆိုရင်တော့ဒီ weatherproof ဖြစ်တဲ့ကောင်လေးတွေကမဖြစ်မနေကိုလိုအပ်လာပြီဒီကောင်လေးတွေကဒီရေစင်မိုးစင်တဲ့ခဏနေတဲ့အတွက်ကြောင့်မလို့နေပူပူမိုးရရလုံးဝမင်းဆိုင်ကြမလို့အဲ့တော့ကိုကဒီအိမ်လေးဆိုင်တွေမှာတက်ချင်တာအပြင်ဟိုမှာကျွန်တော်တို့ဒီလိုအပြင်ဘက်ဒီ outdoor တွေမှာတက်ချင်တယ်ဆိုရင်လည်း CCTV ကိုအမျိုးအစားစုံနေသွားရွေးချယ်လို့ရတယ်တကယ်လို့ကိုက record သိမ်းထားခြင်းနဲ့ဆိုရင်လည်းကိုသိမ်းခြင်းနဲ့ရက်လိုက် SD card တွေစိုက်ပြီးတော့သိမ်းထားလို့ရတယ်တကယ်လို့ story ပြည့်သွားခဲ့ရင်လည်းဘာမှစိတ်မူပါနဲ့သူ့မှာ auto cut system ပါတဲ့ကြောင့်မလို့အလိုလိုဖြတ်ပေးသွားလိမ့်မယ်။ဟောဒါနဲ့ကိုကအဝေးရောက်နေလို့ပဲဖြစ်ဖြစ်အိမ်မှာလူကြီးမိဘတွေပဲရှိလို့ဖြစ်ဖြစ်CCTV ကိုကိုယ်တိုင်တက်ဖို့အခက်အခဲဖြစ်နေဆိုလဲဘာမှမစိုးရင်လည်းကျွန်တော်တို့စီမှာနည်းပညာပိုင်းကျွမ်းကျင်တဲ့ installer တွေရှိတယ်။သူတို့ကအစဆုံးအကုန်လုပ်ပေးလိမ့်မယ်။ချက်ကလည်းအရင်မများဘူးဗျာ။ကိုလူတို့အစင်သစ်သုံးလို့ရအောင်တခါတည်းလုပ်ပေးခဲ့မှာဆိုတော့ဘာမှစိုးရင်မလိုဘူးဗျာ။ Okay အဲ့တော့ဘာမှထွေထူးသိပြီးတော့စဉ်းစားမနေနဲ့တော့ CCTV ဆိုတာလုံခြုံမှုတစ်ခုတည်းတော့မဟုတ်ဘူး။တိတ်မိသားစုစေးသေးသေးပါ